Feel the rush with Glucorush D glucose drink. มวยซีซั่นก็တော့ Top Fan Kickway ซีซั่นนี้ပဲဖြစ်ပါတယ်။ไปแม้เลสองอ่ะบ่ผิดมั้ยဆိုတော့2016ခုနှစ်တော့อ่ะဘဝရဲ့အမှတ်တရအနေနဲ့ထုတ်ခဲ့တယ်။ကျမချစ်တော့ limited edition စာအုပ်လေးပဲဖြစ်ပါတယ်။ Top Fan နေတဲ့မှာမှာ10ဦးကိုရွေးချယ်ပြီးတယောက်တအုပ်စီမိုးကိုတိုင်လက်မှတ်ထိုးပြီးပေးมาဖြစ်ပါတယ်။စီကန့်ချက်လေးတော့နည်းရှိရဲ့เนาะ6လပိုင်း10ရက်နေ့ည7နာရီတိတိအထိ Top Fan ဖြစ်တဲ့သူတွေရပဲရွေးချယ်มาဖြစ်ပါတယ်။မင်းလိုက်ပေးမဲ့အစီအစဉ်လေးကတော့9ရက်နေ့ညနေ6နာရီတိတိမှာမိုးကိုတိုင် live လွှင့်ပြီးတော့မင်းလိုက်ပေးတော့มาဖြစ်ပါတယ်။live ဆိုလို့မိုးရဲ့ဘဝမှာပေါ့နော်ဒါပထမဦးဆုံးပရိသတ်တွေအရင်ချစ်လွန်လို့အရေးစွန့်ပြီးတော့စူးစမ်းပြီးတော့လွှင့်မဲ့ live တွေဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်လဲကြိုပြီးတော့လည်းမေတ္တာရည်ခံထားပါတယ်။အမားပါခဲ့လို့ရှင်လဲခွန်းလို့ပါ။အာမိကွန်းတွေလည်းအများကြီးမမေးနဲ့ပေါ့နော်။ဘာလို့လဲဆိုတော့မိုးကစကားတွေလည်းအများကြီးအဲ့လိုစကားမကြွက်တဲ့အတွက်ကြောင့်ပေါ့နော်အဲ့လိုအမားပါသွားမှလည်းစိုးရိမ်နေ။အဲ့ဒီအတွက်ကြောင့်မိုးကိုယ်တိုင်လည်းအရင်လဲရင်ခုန်နေပရိသတ်တွေလည်းရင်ခုန်နေမယ်။အဲ့လိုလည်းမျှော်လင့်နေအရင်လဲစုံတွေ့ခြင်းနေပြီပေါ့နော်အဲ့ဒီတော့ကြောင့်ကိုယ့်ရဲ့နေ့ညနေ6နာရီတိတိမှာပရိသတ်တွေနဲ့ဆုံပြပါတယ်ရှင်အားလုံးလည်းဒီစီစဉ်လေးမှာပါဝင်ဖို့ဖိတ်ခေါ်ပါတယ်ရှင်